కెనడా ဘန်ကူဘားမှာကုန်ကြျေးကတော့အဲမျိုးမျိုးပေါ့เนาะ కెనడా မှာလည်းကုန်ကြျေးအမျိုးမျိုးအဲအဓိကတော့ကိုကျွန်တော်နေတဲ့ဘန်ကူဘားကိုပဲကျွန်တော်ပြောပြပေးပါမယ်။အာဘန်ကူဘားမှာအခု2021အတွတ်ပေါ့เนาะအဓိကကတော့ဒီ2021လို့ဘာပဲပြောရလဲဆိုတော့ကျင် COVID-19 ဖြစ်သွားတဲ့အချိန်မှာကုန်စည်တုံးတွေကတက်လာတယ်။အဲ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 အ ခုကုန် जा သေးကို2021ဒီနှစ်ထဲမှာပါဗောနော်ကုန် जा သေးဘယ်လောက်ရှိလဲဆိုတာကိုကြည့်ကြာပြပါမယ်ဟုတ်ကဲ့ကနေဒါဘန်ကူးပါမှာဒါတော့ကို့ရဲ့စားတောက်ကုန် जा သေးဆိုတော့ကို့ရဲ့သုံးတဲ့ပုံမလေးမူတည်တာဗောနော်ဒါပေမဲ့မဖြစ်မနေကုန်ရမဲ့အိမ်ခားကားကတော့အဲစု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 အိမ်ခားကားတော့တစ်လကိုအနည်းဆုံး900000တထောင်ရှိပါတယ်တခြားအတွက်ပြောတာပါ အဲ့လို900နဲ no like ့1000 right ပေ like းရရတော့ဒေါ်လာကနေဒါဒေါ်လာပေါ့နော်ကနေဒါဒေါ်လာ900နဲ့1000အိမ်ငှားကအဲ့ဒါတော့စုပြီးပေါင်းပြီးနေရတာပေါ့စုပြီးတော့နေရတယ်ကိုတယောက်တည်းနေမယ်ဆိုွေးလို့ရှိရင်အခန်းငှားကကတယောက်တည်းနေရမဲ့အခွင့်အရေးရှိတယ်ဗောနော်တယောက်တည်းနေရမဲ့အခန်းနေရတယ်ဆိုရင်ငှားနေမယ်ဆိုလို့ရှိရင်2000နဲ့3000ကြားမှာရှိတယ်အဲကနေဒါဒေါ်လာ2000နဲ့3000ကြားမှာရှိတယ်အိမ်ငှားကက နေရာအချက်လက်ပုံမှန်လည်းမူတည်တယ်။အချက်ချာကြတဲ့နေရာမျိုးပေါ်နဲ့နေတဲ့နေရာဘူတာရုံနဲ့နေတဲ့နေရာကားဂိတ်နဲ့နေတဲ့နေရာတွေမှာဆိုလို့ရှိရင်အင်ကားကပိုဆေးကြည့်မယ်။နည်းနည်းဝေးတယ်ကားဂိတ်တွေနဲ့ဝေးတယ်ဘန်ကူဘမျိုးနဲ့လည်းဝေးတယ်ဆိုရင်အင်ကားကနည်းနည်းတက်တာမယ်။အနည်းဆုံးကတော့အင်ကားကကို900အားနေ1000သတ်မှတ်ထားပါလေမယ့် နောက်တစ်ခုကကျတော့မဖြစ်မနေတွုံးသွားမဲ့ public transportation ပေါ့နော် public transportation မှာလည်းကားဝယ်မယ်ဆိုလို့ရှိရင်လေကားပုံမှန်မူတည်ပြီးတော့ဈေးတက်တာဈေးကျတာရှိမယ်ပြီးရင် insurance ကလည်းဟိုအာမခံကလည်းမဖြစ်မနေဝယ်ရပါတယ်အာမခံကတော့အနည်းဆုံးဒလောက်300အနေ500ကျားမှရှိရဲအဲ့ဒါလေမျိုးမျိုးပေါ့နော်ကားပုံမှန်မူတည်ပြီးတော့ကားမောင်းသူရဲ့တွေ့ကြုံပုံမူတည်ပြီးတော့ စင်းနှုံးနေလဲကြွားပါတယ်နောက်ဆုံးမဖြစ်မနေ public transportation ဆိုရင်တော့နေဆောင်တလောက်220ပေးရပါတယ်220တလောက်ကတ်လုတ်ထားလဲဆိုလို့ရှိရင်ໃຊ້တဲ့နေရာကိုတွားလို့ရပါ ಬಿ ໃຊ້တဲ့ကားကိုလည်းစီလို့ရပါ ಬಿ လာဘေးကတ်လုတ်ထားဆိုရင်ကားလေရထားရောသင်္ဘောရောໃຊ້တဲ့အချိန်တွားလို့ရပါ ಬಿ အဲ့ဒါတော့220ပဲကြာပါတယ် public transportation နောက်တစ်ခုကတော့စားတောက်စေးပါစားတောက်စေးဆိုတဲ့နေရာမှာအိမ်မှာပဲစားတယ်ဆိုလို့ရှိရင် ပု S <S ံမှန်ခြွေတာစားတော့တယ်အိမ်မှာပဲစားတယ်အပြင်ထွက်ပြီးတော့ရပ်ဖေးဆိုင်မထိုင်ဘူးကော်ဖီဆိုင်မထိုင်ဘူးအဲအပြင်မှာထမင်းဆိုင်မထိုင်ဘူးအပြင်မှာသွားမစားဘူးဆိုလို့ရှိရင်တော့မှပဲတစ်လကိုတစ်ယောက်ကိုအနည်းဆုံး300ကျနေ400ကျားကြပါရတယ်ဒါကစားတော့စေးပေါ့နော်နောက်တစ်ခုကကျတော့အင်တာနက်တွေဖုန်းပေးတွေအင်တာနက်နဲ့ဖုန်းပေးကဘလောက်လောက်ကြနိုင်လဲဆိုလို့ရှိရင်တချို့အိမ်တွေကတော့အင်တာနက်ပါတယ်တချို့အိမ်တွေကတော့အင်တာနက်မပါဘူးပေါ့နော်အင်တာနက်အဲပါပြီးသားဆိုလို့ရှိရင်တော့ အိမ်ရတယ်ဈေးနဲ့နဲ့ကြည့်ပါရတယ်ဖြစ်နိုင်တယ်အဲ့တော့အင်တာနက်မပါဘူးဆိုလို့ရှိရင်အင်တာနက်တက်ရမယ်ဖုန်းကိုလည်းဖုန်းကိုလည်းဝယ်ရမယ်ဆိုရှင်အနည်းဆုံး200 200ဝန်းကျင်လောက်တော့တုံးရပါတယ်အင်တာနက်နဲ့ဖုန်းပီအတွက်ကိုဖုန်းนี่အတွက်ကိုဖုန်းလည်းဒီရမှဝယ်မယ်ဆိုလို့ရှိရင်ဖုန်းကိုလာပေးနေတယ်လဲဝယ်လို့ရပါတယ်အဲကဲလို့စားတောက်ဈေးကအလင်မရားဆိုလို့ရှိရင်တော့600နဲ့900အနည်းဆုံးကြပါတယ်တားသေးကိုမီတာကားတွေပါလေရှိပါတယ် ကျို့အိမ်နေရာမီတာကောက်ကိုပေါ့ကိုပေးရတာရှိတယ်။တချို့အိမ်တွေကတော့မီတာကောက်ကိုရှယ်ပြီးတော့ပေးရတယ်လည်းရှိတယ်။အဲ့တော့ပုံမှန်ဆိုလို့ရှိရင်မီတာကကဒေါ်လာ300ယာနေ60ကျားရှိပါတယ်။အဲ့ဒီမှာကိုယ်က Netflix တွေပါဝင်ရင်လည်းဆိုလို့ရှိရင်တလောက်စနေဒေါ်လာဒါမှမဟုတ်15ဒေါ်လာလောက်ရှိပါတယ်။အဝတ်အစားတွေအနှွေးတွေဖက်နှက်တွေအတွင်းခံတွေဘာတွေอ่ะအစ်ဝယ်မယ်ဆိုလို့ရှိရင်ဈေးနည်းနည်းကြီးပါတယ်။ တချို့ကကြတော့ဒီမှာအဟောင်းဆိုင်လေးတွေပေါ့နော်အဟောင်းဆိုင်လေးတွေကပြောင်းဝယ်ကြတယ် trip store တွေကလည်းပြောင်းဝယ်တယ်ဆိုလို့ရှိရင်တော့သက်သာပါတယ်ဝယ်ဈေးကူတော့တလား ው ဒေါ်လာ150 200လောက်တော့မှန်းမှန်းထားတာပေါ့နော်ရောက်ခါသားလည်းဖြစ်တော့ကနေဒါမှာကုန်ကြမ်းစရာစုံသေးကတဖြည်းဖြည်းနဲ့ဈေးကြီးတော့လားဈေးတော့ဈေးကြီးလာပါတယ်ဒါပေမဲ့လည်းမိမိရဲ့အသက်အိုးအိမ်စီးစည်ကိုနှောက်ရက်ဖြည့်စိမဲ့လူမရှိမရှိတော့ကိုရှာသမ ्या ဆိုရင်ရှားမှာမလို့ဘူးပေါ့နော် နောက်တစ်ပတ်ကျရင်ဝင်ဝင်နဲ့ပဲပြဿနာကနေဒါမှာဘလိုမျိုးအဲရှားဖွေသာတော့နိုင်လဲဆိုတဲ့ဟာကိုပြောပြပါမယ်ကျေးဇူးတင်ပါတယ်အားလုံးပဲ